부두면래 뒤지네 나리 베두스라 라일로샤네 나리 베두스라 심마미라 디부주자네 중궤 ငါပြောသလိုလုပ်မယ်ဆိုရင်တော့ငါတို့အစီအစဉ်လေးတော့ကတိစိုးပါအရင်အောင်ပြောင်းနေပါမယ်အရှင်တော့လည်းဝင်မဝင်မဟုတ်တော့အမေဆိုတာရှင်နေတဲ့တာသမီတွေအတွက်စိတ်ကူပါသလိုတေတော်တဲ့တာသမီတွေအတွက်လည်းပူဆွေးဝမ်းနဲ့ဖြစ်ရတာပဲအဲ့ဒါကိုရှင်းသားမသိတာမဟုတ်ပါဘူးဟိုဒါလေရွှေစင်းကိုမနာလို့လို့တမင်လောက်ကြံပြီးတော့ဖန်နေပြီးရေးထားတာပါမဟုတ်ပါဘူးအဲ့ဒါရေးဆိုးရင်နေရတယ် ဒါပေမဲ့အဲ့အမန်တရားကိုအမချောက်နေမိတယ်ဟိုမင်းကကြာလို့ရှင်စူဇန်လည်းလာမယ်အဲ့ဒါမင်းမျက်သိလားမင်းကဘာလို့ပြောနေရလဲမပြောတာရင်စရာကောင်းလို့ပါပြောချစ်ဖို့လဲကောင်းတယ် မနက်ပိုင်းလည်းမင်းနဲ့အမဒီမှာတကယ်ဆိုင်ညင်နေရပါအမရဲ့ဘာလို့အဲ့လောက်တောင်ဆိုင်ညင်ခံနေရလဲအဖိုးတို့ဖားလို့လူနေပါလားမနက်ပိုင်းပွဲတက်ဖို့လို့အိမ်ကြီးရွေးနေကြအလုပ်ရှုံးလို့ရင်စရာလည်းကောင်းတယ်အမလည်းအဲ့လိုနေချင်ပါတယ်ဒါပေမဲ့အမဘာလို့အဲ့ဒါကြီးတွေးနေရလဲအမစိတ်ပူစရာမဟုတ်တော့စိတ်ပူနေရ နောက်ပိုင်းဆိုပဲအမသိချင်တဲ့တရားခံဘယ်လိုလဲဆိုတော့ပေါ်လာတော့မှလေဘာမှမစိတ်ရှုပ်နေပါနဲ့အရာအားလုံးကဖြစ်ချိန်တိုင်းဖြစ်လာပါလိမ့်မယ်ခုချိန်မှလေအမကမနက်ပိုင်းတော့ဝမ်းတာနေရမှာအမဘာကြောင့်ကြောက်နေရလဲဘာကြောင့်စိတ်ပူနေရလဲဆိုတော့မင်းမြတ်သိမှာပါ ကဘာပြောခဲ့လဲဆိုတော့ရှင်တိ။မိဘအမှတ်တရပုံမူကြ။မိဘကိုတတ်တဲ့ပုံလာနေမယ်။တခါတရံမှာလည်းနင်းညဟောချက်တရားမှားကောင်းမှားနိုင်တာ။မမလုံးဝမမှားနိုင်။နင်းညပြောရလေ။အမှန်တမ်းဖြစ်လာတာလေဒီ။အဲ့ဒီစ မိဘကိုတတ်တဲ့ဘယ်သူလဲဆိုတော့ကျမကိုအာလို့တိတာ။မင်းမြပြောသလိုသာတကယ်ဖြစ်လာခဲ့မယ်ဆိုရင်မိဘတဲ့ဝမ်းနေရမှာလားဝမ်းတာမှာလား
တမီးစုစံတမီးပဲသွားမလို့လေဒီလိုပါပဲကိုသွားတည်သွားပေါ့ပါလေတမီးကတမီးမမေပဲတော့အမှတ်တရပေါ်ကိုသွားမလို့မလားကျမဘာသာပဲသွားတော့ပေါ့ရှင်သိကြမလို့ပါဟုတ်ပါပြီဟုတ်ပါပြီတမီးကမသိစေချင်လဲဥစ္စာမမေးတော့ပါဒါပေမဲ့အဲ့ဒီပွဲကိုတမီးတယောက်တည်းသွားရင်စိတ်မချလို့တမီးမမေကိုပါခေါ်သွားပါမလို့ပါဦးကျမအသက်18နှစ်ကျော်ပြီကျမကိုကျမထိန်းသိမ်းနိုင်တယ်မမေကိုလည်းခေါ်စရာမလိုရှင်လည်းကျမအတွက်စိတ်ပူစရာမလိုတမီးဥစ္စာကတမီးကိုစေတနာနဲ့ပါဘာစေတနာလဲရှင်အတွက်ကြိုးမြတ်ရမယ်စေတနာလားရှင်ဘာကြောင့်မမေကိုခေါ်သွားခိုင်းလဲဆိုကျမသိရနော်မမေသိရှင်မလွယ်ဘူးမကောင်မလူကမလောက်လေမလောက်စားနဲ့နောက်အမြင်လူပါပါအေးနေမလောက်ထိလူပါဝနိုင်မလဲဆိုတာစောင့်ကြည့်ရပေးတာပေါ့ကွာစူစနာတို့ဒီပွဲတော့မသိကြဒါဆိုရင်ပြည်သူတော်ကငါဘလို့ပြောရမလဲ။ဘာပဲဖြစ်ဖြစ်အဲ့ဒီပွဲကိုကြည်တင်ပွားတော်ငါလုံးဝဖြစ်တယ်။ပတ်စံလေးရောင်းရှိရှိမယ်။ပြီးရင်စူစံဆိုတဲ့ကောင်တော့ပြန်လာနိုင်ကိတိယအကြက်ကတတထေးလည်းလက်ထဲငါရောင်းစားပြစ်မယ်။မမမမပဲသွားမလို့လေ။ဘုန်းကြီးကြောင့်သွားမလို့လေမောင်ရဲ့။မေဘက်ထွက်လှူသွားလို့မလို့။အဲ့ဒါမောင်မလိုက်ခဲ့ပါလား။လိုက်ဆိုရင်လိုက်ရတာပေါ့မမရဲ့။ဒါပေမဲ့မမဘုန်းကြီးကြောင့်သွားတာထက်စူဇန်နောက်လိုက်သွားတင်တယ်လို့တော့မောင်ထင်တယ်။စူဇန်ကလေးမမဟုတ်တော့ပဲမောင်ရေသူကသူလွတ်လွတ်လပ်လပ်နေပါစေမသမီးတွေလွတ်လွတ်လပ်လပ်ပဲနေစေချင်တော့တယ်မချုပ်ချက်ချင်တော့ခတ်တာပဲမမရေမမစူဇန်ကိုအဲ့လိုလွတ်ထားလို့စူဇန်မောင်တို့စကားကိုနားမထောင်တော့တာစူဇန်ကမောင်တို့စီမံကိုခတ်နေတာမမရေစူဇန်ကိုဒုတိယမိပဲမဖြစ်စေချင်တော့ဘူးသူပါသူလွတ်လွတ်လပ်လပ်နေပြီဆုံးဖြတ်ပါစေဒါဆိုရင်စူဇန်နေထုတ်ခေါင်ကြီးသွားတာမမဘာမှမပြောမလို့ဘာမလို့ပြောပြပြလေမောင်ရဲ့သူမမဖြတ်နိုင်တာအဲ့တော့သွားတားနေလေအပေါ်ပဲရှိမှာပေါ့မမစူဇန်အခုနေထုတ်ခေါင်ကြီးသွားတာခါတိုင်းနေထုတ်ခေါင်နဲ့တွေ့ဖို့သွားတာမဟုတ်ဘူးဆိုရင်ရောမမဘာဆက်လုပ်မလဲမောင်ဘာပြောချင်တာလဲစူဇန်အခုသွားတာမေဘဲအမှတ်တရရိုက်ကူရေးအစီအစဉ်ကိုအဲ့ဒီအစီအစဉ်ကပလိုင်းဆောင်ရဲ့ဓာတ်ရိုက်ထုတ်လွှင့်မဲ့အစီအစဉ်စူဇန်ကမေဘဲအကြောင်းပြောရမှာတနိုင်ငံလုံးသိအောင်သူပြောရမှာဘာဒီကောင်မလေးကလည်းဘာဖြစ်လို့ဖုံးမကင်တာလဲ။ဆက်လို့မရပါဘူး။ဆက်မနေပါနဲ့မမရေ။မမပဲအဲ့ပွဲမသွားနဲ့လို့ပြောထားပြီးတော့ဘလို့လို့ဖုံးကင်မှာလဲ။မမ။မမဖုံးဆက်နေတာလေ။အဲ့ပွဲမမသွားလိုက်မှပိုဆင်ပြပါမယ်။မမသွားလိုက်အားလုံးโอเคသွားမယ်။မမ။ဒီတကတော့မောင်ရဲ့စကားကိုနားထောင်ပေးပါမမရေ။အိမ်တော်ဦးစီးတယောက်နဲ့မောင်ရဲ့စကားကိုနားထောင်ပေးပါနော်မမ။ကဲတော့မမ။ဘာ။သက်ဆမ်းမှာ။မ။မတော်ချင်ဘူးနော်လွတ်လပ်ပြောနေတယ်မမမမမတော်လို့မဖြစ်ဘူးမမရေမမအဲ့ဘုတ်ကိုတော်အောင်တော်မရမယ်ဘာဖြစ်လို့ဒီဘုတ်ကိုတော့တော်စေချင်တယ်ရလဲမမမမကားပေါ်တက်လို့ပြောနေတယ်နော်မမအဲ့ဘုတ်ကိုမတော်လို့မဖြစ်ဘူးနင်ငါ့ကိုဘာလေးတန်းနဲ့စကားပြောနေရလဲမမမမဒီထက်ပိုဆိုးလိုက်မောင်လက်ပါမိမယ်နော်မမအေးအဲ့လိုမပြောလို့မရဘူးဆိုရင်မောင်ကိုယ်တိုင်အဲ့ဘုတ်ကိုတော်ပြီးတော့စူဇန်အကြောင်းလေးတနိုင်ငံလုံးသိအောင်မပြောပြမယ်။စူဇန်ဘွားစုတ်ပြတ်သက်ရားတရားမရှိအောင်မပြောပြမယ်။
Mẹ về nên bắt đầu đó. Mẹ đi à cháu nhà mẹ ngủ lại. Tao show anh phe. Biểu biểu trên sân đó mà phe chơi chơi. Flying sau nhà. Thu gia ở trên sân mù chỉ cô. Lần mà lướt đó sau mẹ chỉ show nhà. Chỉ thấy anh ngáo say cổ la xoan nhà bé. Chết xin chú. Nè à bé ao miệng mà la. Ngã à bé nếu anh ấy đưa em la xù rồi. Sang chi nhà đi là bao ha. Hello, biểu bá. Chế. Hello, cô mama miu là. Đã rồi, xuân sinh mấy là cái này mày đi. Giá bài đấy, xuân sinh mấy là cái bài mày, xuân sinh à bé em chỉ vào. Ok, chế xong bài nó. Mà cha cái mà bữa sau là mà phải lo, cho nên là xin bà thả chân bà mà ông nói này, mấy bên này bắt tay mà đi à đi, mấy bên mi ta rồi này, tụi tao nghe chuyện này, biểu mày, biểu bên, Susan à, mấy bên tụi chúng biến số mày, cô này thôi này, chế chuyện này à, anh ấy biểu để lỡ phô chi, hả? Cái alo mày, bài mua mi cô nhỉ bây giờ bảo, chế nào đó, ye ya chỉ tiêu số đó, đủ cả rồi, anh ấy biểu này là bao, cô này anh ấy biểu khen mày số này, xây lô xe đi mà mày, chứ mà lại đi đâu mày, cái mà shit khám mà thua phu, cái mà lâu đi lấy xây lô xe mày này. Chúng tôi là để kêu mong nó mà ta trên nó nuôi nuôi chui chui này mì mì mà tách xây lồng mà sao nè, nó thì xây dựng đó là cho nó tao muốn anh nó mì ta rồi để phải thả đi đấy. Ồ, hồ thì xây dựng mà lấy cô ấy chui này còn chui đâu ạ? Bé cái nào mà bà mà lấy mình tiêu xịn? Cô này thua cả khả năng mua phe tao như thế, cho nó thua luôn gì mua phe tao như thế, nó lỡ rồi bắt chơi mà bé khả năng nhà yêu bị thả bỏ. Cô ấy được, cho nên nó cũng làm mấy lối làm lại. Xin xin nha, lối phía dưới lối bên này tôi hài ra này. Cô ấy đâu biết rồi, cô ấy nhìn cô nhiều rồi mà, thì cái nào mà bao nhiêu mà số? Ba này, cô ấy nhiều rồi mà, bây giờ họ kia được trăm nghìn trả lại. Cho nên bà mang trăm nghìn mà xin. Cho nên họ cô nhìn cho con nhiều rồi mà, bà má mà mình lưu thay được, cho nên lúc bà mang trăm nghìn. Thái mẹ. Mà phải có season này lục trắng thua hả lại, cho nên nó khổ thật đi bị mệt nó. Thì season mà ông cố niệm ba thì phía gì mà ba thì phía gì, chúng tôi tham hà rồi cũng bỏ được bỏ làm mà về. Thà soi, Susan lên mất chết gì, tân nhau người lười gì mà, ba này nào cũng. Susan,